တို့ပြီးခဲ့တဲ့အတိတ်ဘဝတန်ត្រာကဘလူလာခဲ့ရတော့လို့ဆိုတော့ပရိသတ်နေတယ်ပြီးတော့ဟိုတယ်နားတယ်လေးတယ်အခုပြစ္ဆုတ်ပံရောက်ရှိနေတဲ့ဘဝမှာလည်းပဲအမေရဲ့ဝမ်းနဲ့မှာတော့ကိုလာလည်းဆေလာဘွားပရိသတ်နေခဲ့ရတယ်အရိယာနေပြီးတော့မူဖွားပြီးတဲ့အခါကျတော့ဦးမဲနာမဲဒီမဲနောက်လာမဲ့အနာဂတ်တံ္ဍရာကြီးမှာလည်းပဲပရိသတ်ရဲ့မွေးဖွားမဲပြီးရဲ့ဦးမဲနာမဲဒီမဲအဲ့ဒါကြောင့်မလားဟာဒီသမန္တဝတရားဒဂမကြီးတွေနေကြည်အောင်အိုရတာကောင်းလားဗျာနာရတာကောင်းလားသိရတာကောင်းလားအဲ့ဒါကြောင့်မလို့ယနေ့ဟလာမင်းတို့ယနေ့ဖြစ်တဲ့သာလယရဏသမိလယရဏဒုရဘာတော်ယနေ့ဖြစ်တဲ့သာလယရဏသမိလယရဏတို့ကိုရှိပြပါလိမ့်ခလားဆုံးလေစွာဖြင့်ရသော်ဘုရားရှင်သာသနာတော်မြတ်ကြီးအတော်တော်ချင်းမြောက်လူနန်းလိုက်ရတဲ့ကုသိုလ်ကောင်းမှုတွေကြောင့်အိုနာသေးကင်းတဲ့နေရာရောက်ပါရစေလို့ဆုတောင်းရမယ်ဗျာဘယ်နဲ့ဘယ်လိုဆုတောင်းရမလဲဗလိတ္တရေပိပိသတာပြောဗျာဘယ်ရောက်ပါရစေအိုနာသေးကင်းတဲ့နေရာရောက်ပါရစေပရိသတ်တွေပါလေဩနာတိကင်းတဲ့နေရာရောက်ပါရစေအဲ့ဒါလိုတိုင်းလေးအလုတကအလုံးမနဲ့တော့တရားနာပရိသတ်ပေါင်းအားလုံးနော်အဲ့ဒါလိုစုလေးတောင်းပြီးတော့တိုင်းဈေးသက်ချမှာဗျာဈေးသက်ပတ်လေးကဘယ်အားလုံးလဲဆိုလိုက်ပါရှင်မယတပိတော်တပိတော်မတို့သည်ကုသိုလ်ကံအာကုသိုလ်ကံနတ္တကို၎င်းကုသိုလ်ကံအာကုသိုလ်ကံနတ္တဤအကျိုးတရားကို၎င်းနတ်ဝေရှုံးကြကြပါကုန်သည်ဖြစ်၍သရဏကောသုံးပါးနှင့်တကွနာဘာတော်သီလတော်မြတ်တို့ကိုကောင်းစွာခံယူစောင့်တည်ပြီး၍မိမိတို့ရှင်၌ဖြစ်သောသာလယရဏဒုရဘာတို့ရှင်၌ဖြစ်သောသာလယရဏသမိလယရဏတို့ကိုမြတ်စွာဘုရားရှင်သာသနာတော်မြတ်ကြီးအတွန်းတို့တွင်ချင်းမြောက်လူတိုင်းကြပါကုန်၏အရှင်ဘုရားဤကဲ့သို့လူတိုင်းရသောကုသိုလ်ကောင်းမှုကြောင့်ဘုရားဒါဗိတော်မတို့သည်ကိုနာသေးဖေးကျင်းဝဲရအမှန်ယနေ့ဗံတို့လင်းမြန်ချုပ်ချရောက်ရပါစေသာအရှင်ဘုရားဘုရားဒါဗိတော်မတို့အစမတင်သံဃာမရှင်နေချိန်တိပြုလုပ်ခဲ့ကြလို့တော့အလုံးစုံသောဒါနသီလဘာဝနာပေါင်းစုကောင်းမှုတို့၏ဘုရားကတို့ကိုလုံးခဲ့သောမြစ်လာတို့ကဘဝအောင်ကိုစွန့်၍ဘဝတည်းသောရောင်ရွှေကျေလုံးကြီးကြဆရာသောဘုရားစေတော်အေးပူဦးဝဲတော်စေတဲ့ကုသိုလ်တော်ကုလူမောဥပ္စုတော်တော်ခံတော်အောင်ကိုဝဲစောတော်အမမအောင်မြင့်မြတ်တို့အား၎င်းဘဝတန္တရာဆက်ဆံမဇနိတ္တတော်ဆက်ကြကြဘူးသောအလုံးစုံသော
ခင်ကျေးဇူးရှင်တို့အား၎င်းဆရာသခင်ကျေးဇူးရှင်တို့အား၎င်းဆွေမျိုးမိတ်တေရာဟအပေါင်းတို့အား၎င်းမတုတ်တန်နဲ့ကြာမဲအား၎င်းအယတန်နဲ့ရှမမဲအား၎င်းတောက်ရတန်နဲ့ယေရှမဲအား၎င်းဘာဒနာတော်မြတ်ကြီးကိုဆောက်ရှောက်ရနေကြကုန်သောရရှင်လူနာပေါင်းတို့အား၎င်းလောကကြီးကိုဆောက်ရှောက်ရနေကြကုန်သောရရှင်လူနာပေါင်းတို့အား၎င်းကမန်တော်ရွာကိုဆောက်ရှောက်ရနေကြကုန်သောရရှင်လူနာပေါင်းတို့အား၎င်းကိုဆောင်နဲ့ဟိဆောင်နဲ့ဝိုင်းဆောင်နဲ့ဝိုင်းချဆောင်နဲ့အမအစာသာ၍တော့တဲ့ဘောကျင်းလေနေတန်ကြကုန်သောလူနာဗျမတတဝမန္တမြအနန္တတို့အားအမြအမြအမြဒေဝေငါကြပါကုန်၏ထိုစွဲကဲ့ကုန်ပြီသောသတ္တဝါမန္တမြအနန္တတို့သည်ကုသိုလ်ရှင်ကောင်းမှုရှင်စိတ်ကြကုန်သောဘုရားတပည့်တော်တပည့်တော်မကုန်နှင့်မိမိတို့ရောက်ရာဘုံသာဝဌာနအတုတိမနေ၍သာဓုသာဓုသာဓုဟုဝါနာမှုမောသာဓုနုမောဒနာခေါ်ဆိုလိုက်ရကုန်ပြီဖြစ်၍ဒုက္ခိတာဒုစိတ်တပြာဓမ္မာသံဃာခြင်းနဲ့ပြေဆုံးနိုင်ရကုန်ပြီဟောတုဘဝတုကောင်းစွာမသွေဖြစ်တော်မူနိုင်ကြပါစေကုန်သတည်းအားလုံးကုသိုလ်အမြတ်အမြတ်အမြတ်ယူရမူကြပါကုန်တော်သာဓုအားလုံးကုသိုလ်အမြတ်အမြတ်အမြတ်ယူရမူကြပါကုန်တော်သာဓုအားလုံးကုသိုလ်အမြတ်အမြတ်အမြတ်ယူရမူကြပါကုန်တော်သာဓုသာဓုသာဓုအားလုံးပဲကိုယ်ကြမှာတဲ့စိတ်ချမ်းသာတဲ့ကျမ်းစာနဲ့ပြည့်စုံပြီးတော့မိမိရဲ့စိတ်ကလေးကိုထုံးပြီးတော့မိဘတိုင်အောင်အရောက်သွားနိုင်ကြပါစေ